စကိုင်းတိုင်းဒေသကြီးကမလူခရိုင်ကျွန်းကားမြို့နယ်မြမစီပွားရေးဗန်ကအငိမ့်စာပင်စင်စားများအားပင်စင်လားဆောင်ွေများကိုစနစ်တကျထုတ်ပေးလျက်ရှိကြောင်းသိရပါတယ်။ပင်စင်လားစာထုတ်ပေးခြင်းနှင့်ပတ်သက်ပြီးပင်စင်စားတအုပ်ရဲ့စကားတန်ကိုလည်းယခုလိုကြားသိရပါတယ်။ကျွန်တော်ကတော့ငြိမ်းဌာနကငြိမ်းစားယူခဲ့တဲ့လက်ထောက်ကျဉ်းချမှုဦးစီးဝင်ဖြစ်ပါတယ်။ဒါစင်လာတိုင်း27ရက်နေ့မှာပင်စင်များကိုထုတ်ပေးပါတယ်။အဲပင်စင်လုသွားတဲ့အခါမှာကျွန်တော်တို့ခေါင်းနိုင်ချိန်ကစတင်ပြီးတော့မှစီးပွားရေးဗန်ထဲကိုဝင်ခွင့်ပြုပါတယ်။နားကိုဆောင်မှာနားနေခွင့်ပြုပြီးတော့မှသူတို့ခေါ်တဲ့ချိန်မှာကပ်ပြားထပ်ပြီးတော့မှစည်ရင်ပေးသွင်းရပါတယ်။စည်ရင်ပေးပြီးသွင်းပြီးတဲ့အခါမှာမိမိနားနေဆောင်မှာပဲဆက်လိုက်မှခုံတန်းရချိန်များမှနားနေကြပါတယ်။နားနေပြီးတဲ့အခါမှာဓာတ်ပုံရိုက်ခံထားနေမှနာမည်ခေါ်တဲ့အခါမှာဓာတ်ပုံရိုက်ခံသွားပါတယ်။ဓာတ်ပုံရိုက်ခံပြီးတဲ့အခါကျတော့ဒီသာဖြတ်ပိုင်းများကိုထုတ်ပေးပါတယ်ပြည်ရန်ဖြတ်ပိုင်းပေးပြီးတော့မှမိမိထုတ်တဲ့ပင်စင်ကပ်ပြားကိုလည်းပြန်ပေးပါတယ်ဝိထုထဝိထုကောင်တာဌာနမှာနာမည်ခေါ်လို့ရှိရင်ဝိထုရံသွားရပါတယ်ပင်စင်ထုတ်သွားတဲ့အခါမှာနန်းနေဆောင်မှာမိမိတော့ပေါ်ကိုင်းမဲ့အောင်းများနဲ့တွေ့ရှိပြီးတော့မှစကားပြောဆိုကြပါတယ်စကားပြောဆိုတဲ့အခါမှာတွေ့ရကြုံရတဲ့ဒီနေ့အချိန်ဒီကိုနေရာထိုင်တဲ့နေရာဌာနမှာကျွန်တော်လည်းအကြောင်းအရာလေးများကိုဆွေးနွေးပြောဆိုကြပါတယ်။အခုရဲ့ကျန်းမာရေးကိုယ့်ရဲ့ဇာဝန်တွေရေးသွားရေးလာရေးစသည်ဖြင့်စားရရာအတွေ့အကြုံဆွေးနွေးကြပါတယ်။အဲနောက်မှာတရားနာတဲ့ရောက်တွေ့ဆုံရတဲ့အတွက်မန္တာကျောင်းပြောဆိုပြီးတော့မှဒါမိမိနာမည်ခေါ်တင်ကြလို့ရှိရင်ငွေထုတ်ရန်အတွက်သွားကြရပါတယ်။အဝေးရလာကြတဲ့သူများကိုလည်းအမောဖြေရန်အတွက်တောက်ရီများကိုလည်းခြားထားပေးပါတယ်။လက်တန်ဈေးရီများကိုလည်းခြားထားပေးပါတယ်။အားလုံးကိုကြိုက်တဲ့ရက်မှာကိုသွားကျင်တဲ့ရက်မှာလာရောက်ထုတ်ဝင်အတွက်ထုတ်လို့ရှင်အားလုံးအဆင်ပြေအောင်အစသာရအကူကြီးဆောင်ရွက်ပေးပါတယ်။အခုလိုပြင်ဆင်ထုတ်အောင်မှာမြမဆွေးပွဲပါမှာဖက်ဖက်အစသာရလူလူသိမှုရှိအောင်တကြည်ရုံမျိုးကိုကူညီဆောင်ရွက်ပေးတဲ့အတွက်အားလုံးရဲ့ကိုယ်တိုင်ကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ခင်ဗျာ။ကျွန်းသားမြို့နယ်မှာမြို့ပြပင်စင်910ဦးနိုင်ငံရေးပင်စင်122ဦးကာကွယ်ရေးပင်စင်92ဦးဗန်းပင်စင်10ဦးစုစုပေါင်း932ဦးရှိကြောင်းမြမစီးပွားရေးဗန်းမှသိရပါတယ်ဒီတည်င်းကိုပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနကျွန်းသားမြို့နယ်ရုံးကရိုက်ကူးပေးပို့ခြင်းဖြစ်ပါတယ်